ပရိပက္ခတွေကိုဘယ်လိုဖြည့်ရှင်းမလဲဆိုတဲ့အတွေးအမြင်ကိုမျှဝေပေးခြင်းပါတယ်။နေရာတိုင်းမှာကိုယ်စိတ်နဲ့မတူညီရင်ပရိပက္ခစိတ်ကအစာပြုတ်တတ်ပါတယ်။စိတ်အတွင်းမှာမကျေနပ်မှုများလာလို့ပေါက်ကွဲရင်ကိုယ်စိတ်နဲ့မတူတဲ့အကြောင်းအရာတွေလှုံ့ဆော်သူနဲ့ပရိပက္ခစတင်ဖြစ်ပါပြီ။အဲ့ဒီတော့ပရိပက္ခကိုဘယ်လိုဖြည့်ရှင်းမလဲ။ကဲပရိပက္ခဖြည့်ရှင်းမဲ့အချက်ဆက်ချက်
ပြီးတော့စိတ်စိတ်ဆက်ဆက်ဆွေးနွေးဖို့ကိုကိုယ်တိုင်လုံလောက်တဲ့အချိန်ပေးရမှာဖြစ်တဲ့ဆွေးနွေးချိန်ကြာလာသည်တက်တောင့်တက်တာနဲ့စိတ်အနှောင့်အယှက်မဖြစ်တဲ့စိတ်ငြိမ်တဲ့နေရာမှာစကားပြောဖို့လိုပါတယ်။နံပါတ်3ကြိုတင်စီစဉ်ထားရပါမယ်။ပြောပြချင်တာတွေကိုမပြောပြမီစဉ်းစားဖို့ပါ။ပြဿနာကဘာလဲ၊ကိုယ်ပေါ်မှာဘယ်လိုတက်ရောက်မှုရှိသလဲဆိုတာရှင်းပြတတ်ရပါမယ်။ဥပမာတစ်
တယ်ဆိုတာမျိုးစတင်ပြောရမှာဖြစ်ပါတယ်။နံပါတ်5အချက်ကတော့တရေအချက်လက်ပေးရပါမယ်။ဘာဖြစ်သွားတယ်ဆိုတာကနေအရင်စပြောပြီးမှတစ်ဖက်လူရဲ့ဘယ်လိုလုပ်ရကဖြစ်တယ်ဆိုတာကိုသိပါစေ။နံပါတ်6တစ်ဖက်သားစကားနားထောင်ပေးပါ။ဖြစ်ရှင်းတဲ့ပြိပက္ခမှာဘာကိုမကျင်းတတ်တာလဲ၊ဘာကြောင့်လဲဆိုတာပြောဖို့အတွက်ခွင့်ရေးပေးပါ။တစ်ဖက်လူရဲ့ခံစားချက်ကိုတော့သိအောင်ကြိုးစားရပါမယ်။ခုနကကိုကဂယုတစိုက်နားထောင်နေတာကိုတစ်ဖက်လူသိပါစေ။တစ်ဖက်လူစကားကိုကိုကဂယုတစိုက်နားထောင်ပြနေတာကြောင့်ဖြစ်ပေါ်နေတဲ့ပြိပက္ခကိုအမှန်တကယ်ဖြည့်ရှင်းရင်စိတ်ရှိကြောင်းသိပါစေ။တစ်ဖက်လူကစကားပြောနေရင်မှပူပေါင်းပါဝင်နိုင်ပါစေ။နှစ်ဦးနှစ်ဖက်ပြောဆိုပြီးတာနဲ့ပြိပက္ခဖြစ်တဲ့အချက်တွေကိုအပြေရှားရမှာဖြစ်ပါတယ်။နံပါတ်6ကတော့ဖြည့်ရှင်းမှုကိုဆုံးဖြတ်ပါ။ပြိပက္ခအတွင်းမှာပါတဲ့လူနှစ်ဦးဒါမှမဟုတ်နှစ်ဦးထက်ပူပေါင်းဆောင်ရွက်ဖြည့်ရှင်းကြပါ။ဥပမာညပိုင်းသချင်းဖွင့်လို့ပြဿနာဖြစ်တယ်ဆိုတော့တစ်ဖက်မှာလဲ10တန်းကလေးရှိလို့စာချက်မရတာမျိုးဆိုရင်ညပိုင်းတချင်းလုံးဝမဖွင့်တော့ဘူးဆိုတော့အဖြေမျိုးရတဲ့အထိရောက်အောင်သွားရပါမယ်။30ဖြည့်ရှင်းနိုင်တဲ့အပေါ်မှာနှစ်ဦးနှစ်ဖက်သဘောတူညီချက်ရယူရပါမယ်။ရလာတဲ့အဖြေကိုနှစ်ဖက်စလုံးကသဘောတူတာနဲ့နောက်နှစ်ဦးနှစ်ဖက်ကြားမှာပြိပက္ခဖြစ်မှုတွေနဲသွားမှဖြစ်တဲ့အပြင်ပြိပက္ခဖြစ်ရင်လဲအဖြေကိုအမြဲဆုံးရှားနိုင်ကြမှာဖြစ်ပါတယ်။အခုပြောပြခဲ့တဲ့အချက်တွေကတော့ပြိပက္ခတွေကိုဘယ်လိုဖြည့်ရှင်းရမလဲဆိုတဲ့အချက်တွေပဲဖြစ်ပါတယ်။